မင်္ဂလာညချမ်းပါခင်ဗျာ။ဩဂတ်စ်လ10ရက်နေ့ည9နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်နောင်နောင်ပါခင်ဗျာ။အခုညနားဆင်ကြရမယ့်သတင်းတွေထဲမှာဆိုင်ကယ်ကယ်ရီသမားအသွင်ယူတဲ့ရဲတပ်ချက်တာဂက်တာမှာပြစ်သက်ခံလိုက်ရပါတယ်။အေယာဝတီထိုင်းသတင်းဌာနရဲ့ Editor ဟောင်းထောင်းတန်းနှစ်နှစ်ရှာမဲ့ခံလိုက်ရပါတယ်။ကော့တောင်းမာတို့အလောက်ကပြန်လာတဲ့ရဲလုံသားနှစ်ဦးကိုအာနာသိန်းစစ်ကောင်စီစစ်တပ်ကသနက်နက်ပြစ်ခတ်ဖမ်းဆီးရာကနေထိမှန်သေဆုံးသွားကြပါတယ်။ကဏီကကြေးရွာတရွာမှာတော့ဆရာနာရှင်စမ်းကျင်ရဲ့ဆန္ဒပြတဲ့အကြောင်းတွေကိုရှုစားကြရမှာပါခင်ဗျာ။ရန်ကုန်ဘက်ကသတင်းတပုတ်နဲ့အရင်ဆုံးစရှင်ပါတယ်။ရန်ကုန်တိုင်းဒေသကြီးတာကယ်တမြို့နယ်စေတောင်ရက်ကွက်အဝိုင်းကြီးအနီးမှာရှိတဲ့စုထူးပံဘုံတော်ကြီးကျောင်းရှိမှာဆိုင်ကယ်ကယ်ရီသမားအယောင်ဆောင်ထားတဲ့ရဲတပ်ချက်တအုပ်ကိုမြို့ပြပျောက်ကြားတပ်ဖွဲ့ကဩဂတ်စ်လ10ရက်နေ့နေ့လယ်ပိုင်းမှာတနက်နက်ပြစ်သက်ရှင်းလင်းခဲ့ကြပါတယ်။အတန်ကြားတာ3လက်ချက်ရှိတဲ့ဖြစ်လဲဖြစ်ပြီးရောစစ်ကောင်စီတပ်တွေရောက်လာပြီးတော့ဓမာယုံမှတ်တိုင်မှာလမ်းချောက်စက်ဘိန်းသမားဆိုင်ကယ်အကုန်စစ်နေတယ်လူငယ်တွေကပေါ်စစ်တယ်အပြစ်ခံရတဲ့သူကသွေးတွေတော်တော်ထွက်နေတယ်သေမသေတော့မသိပါဘူးလို့ဒေသခံတအုပ်ကပြောပါတယ်အာနာသိန်းစစ်ကောင်စီတပ်ကအဲ့ဒီလိုတားဆီးစစ်ဆေးရမှာဖမ်းဆီးခံရသူတွေမရှိပေမဲ့ဘက်ထရီစက်ဘိန်းအမျိုးအစားတွေကိုတော့ဖမ်းဆီးသွားတယ်လို့မျက်မြန်တွေကပြောပါတယ်အဲ့ဒီပြစ်သက်ခံရသူကတာဂက်တာနေမြေရေစကန်ကဆိုင်ကယ်ကယ်ရီအသွင်ယူပြီးတည်င်းထောက်လှန်စုံစမ်းနေတဲ့ရဲတပ်ချက်အရှိကြီးဆိုသူဖြစ်ပြီးတိုက်ခိုက်မှုကရန်ကုန်မြေအောက်တော်လှန်ရဲတပ်ဖွဲ့နဲ့မဟာမိတ်တွေပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့အဲ့ဒီအဖွဲ့တွေကတည်င်းထုတ်ပြန်ထားပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ AWD Times တည်င်းဌာနရဲ့ Editor ဟောင်းကိုစစ်ကောင်စီကထောင်ဒဏ်2နှစ်ရှာမှတ်လိုက်တဲ့တည်င်းကိုနားဆင်ကြရမှာပါ AWD တိုင်းပသိမ်မြို့အရှိဆိုင် AWD Times တည်င်းဌာနရဲ့ Editor ဟောင်းကိုမျိုးမင့်ထွန်ကိုအာနာသိန်းစစ်ကောင်စီတပ်ကထောင်ဒဏ်2နှစ်ချမှတ်လိုက်တယ်လို့ပသိမ်အချင်းထောင်ဝန်ထမ်းတွေကပြောပါတယ်အာနာသိန်းစစ်ကောင်စီလက်အောက်ခံပသိမ်ထောင်တွင်းတရားရုံးကပုံမှန်905ကကြီးနဲ့ဩဂတ်စ်လ10ရက်နေ့မနက်ပိုင်းကထောင်ဒဏ်ချမှတ်ခဲ့တာဖြစ်ပါတယ်ကိုမျိုးမင့်ထွန်ဟာပသိမ်မြို့အမှတ်1ရပ်ကွက်ကသူ့ရဲ့နေအိမ်မှာ2021ခုနှစ်အောက်တိုဘာလ22ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ရဲ့ဖမ်းဆီးမှုကိုခံခဲ့ရတာပါအဲ့ဒီနောက်အနောက်တောင်တိုင်းစစ်ဌာနရှုပ်ထဲမှာရှိတဲ့စစ်ကြောရဲမှာစစ်ကောင်စီကသူ့ကိုစစ်ဆေးခဲ့ပြီးပသိမ်ထောင်ကိုပို့ဆောင်ကအခုလိုအပြည့်သက်အမိန်ရှာမှတ်ခဲ့တာဖြစ်ပါတယ်ဒါအပြင်2022ခုနှစ်မတ်လကလည်းပသိမ်မြို့အရှိဆိုင်မြမတန်တော်ဆင့်တည်င်းထောက်ဖြစ်တဲ့ကိုရဲရင်ထွန်ကိုပုံမှန်905ကကြီး905ခါခွဲအမှုနှစ်ခုနဲ့အာနာသိန်းစစ်ကောင်စီလက်အောက်ခံပသိမ်ထောင်တွင်းတရားရုံးကထောင်ဒဏ်2နှစ်ရှာမှတ်ခဲ့ပါသေးတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပသိမ်အချင်းထောင်မှာဖမ်းဆီးခံထားရတဲ့နိုင်ငံရဲ့အချင်းသူအချင်းသား350လောက်ရှိတယ်လို့ပသိမ်အချင်းထောင်ဝန်ထမ်းတွေကပြောပါတယ်ကိုမျိုးမင့်ထွန်ကအေယာဝတီထိုင်းသတင်းဌာနရဲ့သတင်းထောက်ဟောင်းတဦးဖြစ်တဲ့အပြင်မြင်းမခသတင်းဌာနရဲ့အကြီးတန်းသတင်းထောက်တဦးလည်းဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ကော့တောင်းဖက်ကသတင်းတပုတ်ပါတနင်္သာရီတိုင်းဒေသကြီးကော့တောင်းမြို့မှာပြီးခဲ့တဲ့ဩဂတ်စ်လ10ရက်နေ့ညနေပိုင်းကအလုကပြန်လာတဲ့ရေလုံသားနှစ်ဦးကိုစစ်ကောင်စီကတနက်နက်ပြစ်ခတ်ဖမ်းဆီးရာမှာနှစ်ယောက်လုံးကြီးစံထိမှန်သေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်အဲဒီလိုအာနာသိန်းစစ်ကောင်စီတပ်ရဲ့တနက်နက်ပြစ်ခတ်ဖမ်းဆီးခံရတဲ့လူငယ်နှစ်ဦးဟာဒဝဲခရိုင်တရချောင်းမြို့နယ်ကနဲသီရီကျေးရွာမှာနေထိုင်သူတွေဖြစ်တယ်လို့ကော့တောင်းဒေသခံတွေကပြောပါတယ်အဲ့ဒီလိုစစ်ကောင်စီကတနက်နက်ပြစ်ခတ်တဲ့အချိန်ဟာဆိုင်ကယ်တစီးကိုနှစ်ယောက်စီးလာတဲ့အချိန်ဖြစ်ပြီးတနက်ကြီးထိမှန်တဲ့အချိန်လမ်းပေါ်မှာဆိုင်ကယ်လေးကျပြီးပွေးရှင်ပြီးတေဆုံသွားကြတာလို့ဆိုပါတယ်အဲ့ဒီလိုအာနာသိန်းစစ်ကောင်စီစစ်တပ်ရဲ့တနက်နက်ပြစ်ခတ်ဖမ်းဆီးပြီးတေဆုံသွားတဲ့ဩဂတ်စ်လ10ရက်နေ့ဟာရှစ်လဲလုံးအရေးတော်ပုံနေ့လည်းဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ကဏီဖက်ကသတင်းတပုတ်ပါစကိုင်းတိုင်းဒေသကြီးကဏီမြို့နယ်ကကြေးရော်တရော်မှာကျေလက်တဘုံတပိတ်စစ်ကြောင်ကဆရာနာရှင်စန့်ကျင်ရဲ့လှုပ်ရှားမှုဩဂတ်စ်လ10ရက်ဒီကနေ့မှာရှီတက်ဆန္ဒပြခဲ့ကြပါတယ်။အဲ့ဒီတပိတ်စစ်ကြောင်မှာ Federal Democracy ရရှိရေးနဲ့လူအခွင့်အရေးကိုလေးစားလိုက်နာမှုမရှိတဲ့ဆရာနာရှင်စနစ်ကိုအမြင့်ပြတ်တိုက်ထုတ်ကြဖို့ကြွေးကြော်ခဲ့ကြပါတယ်။အဲ့ဒီတပိတ်စစ်ကြောင်ရဲ့ရုပ်တံဖိုင်ကိုဖွင့်ပြရှင်းပါတယ်ခင်ဗျာ
ညစီမတီဗီရဲ့ဩဂတ်လ10ရက်နေ့ည9နာရီအထိနောက်ဆုံးရသတင်းတွေကိုနားဆင်ခဲ့ကြရတာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ကပ်ဘေးကနေကင်းဝဲပြီးတော့ကိုစိတ်နှစ်ပါးကျမ်းမာရှမ်းသာကြပါစေလို့ညစီမဝိုင်းတော်သားတွေကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်။ကျွန်တော်တို့မနက်ဖြန်မနက်မှာမင်္ဂလာသတင်းနဲ့အတူတူပြန်ဆောင်ကြရအောင်ပါခင်ဗျာ။